အမေရိကန်နဲ့အစ္စရေးလ်ကအီရန်ကိုဝင်တိုက်တဲ့အခါမှာတခြားမွတ်စလင်နိုင်ငံတွေကအီရန်ဘက်ကနေယက်တီကြမယ်လို့မျှော်လင့်ခဲ့ကြတယ်။ဒါပေမဲ့လည်းဒီလိုမဖြစ်ခဲ့ပါဘူး။အကြောင်းရင်းကတော့အီရန်နိုင်ငံကစီယာမွတ်စလင်နိုင်ငံဖြစ်ပြီးတော့မှတခြားအာရပ်နိုင်ငံတွေကဆူနီမွတ်စလင်နိုင်ငံတွေဖြစ်နေကြလို့ပါ။သူတို့တွေကကူးကွယ်တဲ့ဘာသာချင်းတူပေမဲ့အယူဆချင်းမတူကြပါဘူး။သူတို့တွေဂျာကပရိပက္ခတွေကယာစုနှစ်များစွာကလေးကဖြစ်ပွားနေခဲ့တာပါ။တစ်ဖက်မှာအီရန်ကဟတ်ဇ်ဘူလာ၊ဟူသီနဲ့ဟာမတ်စ်တို့လိုတဘုံအဖွဲ့တွေကိုငွေကြေးနဲ့စစ်လက်နက်ထောက်ပံ့နေတာကိုတခြားအာရပ်နိုင်ငံတွေကလုံးဝမလိုလားပါဘူး။ဒါအပြင်ဆော်ဒီအာရေဗျ၊ United Arab Emirates နဲ့ Egypt တို့လိုနိုင်ငံတွေရဲ့စစ်လက်နက်တွေကအမေရိကန်နိုင်ငံအပေါ်မူတည်နေပါတယ်။အကယ်လို့သာဒီနိုင်ငံတွေကအီရန်နဲ့အတူရပ်တည်ပေးမယ်ဆိုရင်အမေရိကန်နဲ့ဆက်ဆံရေးပြတ်သွားမှာကိုလည်းမလိုလားပါဘူး။အခုနောက်ပိုင်းမှာဆိုရင်တချို့မွတ်စလင်နိုင်ငံတွေကအစ္စရေးနဲ့ဆက်ဆံရေးတွေလုပ်ခဲ့ကြပြီးတော့မှငြိမ်းချမ်းရေးအပေါ်ပိုပြီးဦးစားပေးလာတာကိုလည်းတွေ့ရတယ်။ဒါအပြင်အမေရိကန်ကလုံးဝမလိုလားတဲ့အီရန်ရဲ့နျူကလ িয়ার အစီအစဉ်နဲ့အပြည်ပြည်ဆိုင်ရာဥပဒေတွေကြောင့်ဒီမွတ်စလင်နိုင်ငံတွေကအီရန်နဲ့အနီးကပ်မရက်တီလာတာကိုလည်းတွေ့ရတယ်။ဒါကြောင့်အစ္စလာမ်နိုင်ငံများဤအညီအမျှညီညွတ်မှုဆိုတဲ့စကားတွေကကောင်းနေပေမဲ့လက်တွေ့နိုင်ငံရေးအခြေအနေမှာအီရန်နိုင်ငံကတယောက်တည်းစစ်ပွဲဝင်နေတာကိုအားလုံးမြင်တွေ့နေကြရပါတယ်